ပရိသတ်ဒီအားလုံးပဲမင်္ဂလာပါ။ရန်ပိတ်ဂိမ်းမီဒီယာကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ပပ်ဂျီပလေယာများစုစောင့်နေကြတယ်။ပပ်ဂျီမိုဘိုင်းစီစဉ်14အပီဂရီဖိုင်မရှင်တွေအကြောင်းကိုပြပြပေးတော့မှာဖြစ်ပါတယ်။ပထမဆုံးအနေနဲ့အရီနာမှာ P90 နဲ့ရန်သူ16កောင်တက်ရပါမယ်။ဓမ္မမဟုတ်ကလပ်စက်မှုမှာဝင်းနိုင်လီဖိုကိုတုံးပြီးရန်သူ၄កောင်တက်ရပါမယ်။ဓမ္မမ
နောက်တစ်ခုကတော့ classic mode မှာစုစုပေါင်းမိနစ်100ကျောင်းကစားမှာဖြစ်ပါတယ်နောက်တစ်ခုကတော့ classic mode မှာကိုယ့်ရဲ့အဖွဲသားတွေကိုကားနဲ့မီတာ1000ပြည့်အောင်ခေါ်သွားမှာဖြစ်ပါတယ်အခုကတော့ classic mode iran ရဲ့ school ခေါင်းမိုးဘောကို3ချိန်ဆင်းပေးရပါမယ်။ဒါမှမဟုတ်ရင် classic mode ဆန်ဟော့ရဲ့ hatin ခေါင်းမိုးဘောကို3ချိန်ဆင်းပေးရပါမယ်။ဒါမှမဟုတ်ရင် classic mode myanmar ရဲ့ water treatment ခေါင်းမိုးဘောကို3ချိန်ဆင်းပေးရမှာဖြစ်ပါတယ်။ဒီ mission 3ခုထဲကကိုကြက်တဲ့တစ်ခုကိုလောက်ဆောင်ပေးရပါပြီ။နောက်တစ်ခုကတော့ classic mode မှာ airdrop 4ဘုံကောက်ရပါမယ်။ pay mode မှာမဆို UMP45 ကိုသုံးပြီးရန်သူအကောင့် 20 တက်ရမှာဖြစ်ပါတယ်။နောက်တစ်ခုကတော့ Bemut မှာမဆို SKS နဲ့ရန်သူ10កောင်တက်ရပါမယ်။ Now Classic Mood မှာလက်ဖြစ်ပုံကို32ပွဲកောက်ရပါမယ်။နောက်ဆုံးတစ်ခုအနေနဲ့ကတော့ Classic Mood မှာ Level 3 Fast 10ပွဲកောက်ရမှာဖြစ်ပါတယ်။အခုပြောပြခဲ့တာကတော့ PUBG Mobile Season 14 RPV5 Mission တွေအကြောင်းပဲဖြစ်ပါတယ်။ဒီဗီဒီယိုလေးကိုကြည့်ပြီးသဘောကျမှတ်တယ်ဆိုရင်ညီမတို့ရဲ့ Page လေးကို Like Follow Share Fast တွေလုပ်ပြီးစောင့်ကြည့်ဖို့အတွက်ပြောချင်ပါတယ်။ညီမတို့ရဲ့ YouTube channel လေးရှိတာမို့ subscribe လုပ်ပေးကြဖို့တော်တယ်တောင်းဆိုချင်ပါတယ်။အားလုံးပဲနောက်ပြည်တွေမှာပြန်လည်ကြပါမယ်။ညီမကတော့ Rampage Gaming Media မှာရွှန်းဖြစ်ပါတယ်။